ဖုန်တလုံးอ่ะဆိုလို့ရှင်အာဆင်နယ်နဲ့ကန်တဲ့အချိန်မှာဆိုတော့စိတ်မကောင်းဖြစ်တယ်ချို့ကြရရှည်ရှုံးသွားပြီတော့နောက်တသိန်းကြောင်းတာမျိုးရှင်ငါတို့ကြအဲ့လိုမဟုတ်ဘူးကွန်မန်ယူကြိုက်တယ်ဆိုရင်မန်ယူအပြည့်အမသူ့ရဲ့ဖြစ်တည်မှုကိုလက်ခံရမယ်အဲ့လိုမျိုးလေးပဲသွားတယ်နိုင်တဲ့ခါမျိုးတွေလည်းရှိပါတယ်ရှုံးရင်တော့လူတွေအတန်ထွက်ကြအောင်အဲ့ဒီတခုရှိရအဲ့မန်ယူကိုအပြည့်ရဲ့သူဆိုပူဆိုးတယ်ရှုံးရင်ပူအတန်ထွက်တယ်အဲ့တော့မကောင်းရှုံးရင်တန်မထွက်နဲ့ငင်းငင်းငင်းနေဟိုလုံးဝကနာရတာကနာရတာဆိုဘယ်လိုပြောရမလဲဆိုတော့ဟိုပေါ့နော်ညာအခုကြည်ကိုအားမရအားမရတာရံညာရဲ့အခါကျတော့ကိုပဲစိတ်ပင်ပန်းနေတယ်မလားပြီးရင်အပွဲပြီးသွားရင်လောင်ကြရဲပြောကြရဲဆိုကြရဲတခြားတဲ့ရန်တိုက်ခိုက်တယ်ဆိုဒါကြီးကလေနာအဲ့တော့ဟိုသူတို့ဒါသူတို့လည်းသူတို့အစွမ်းကုန်တော့စူးစမ်းရပဲကိုရီးယားလည်းခုနပြောလို့ပေါ့အသင်းကိုကိုကြိုက်တဲ့အသင်းကိုတော့တောက်လျှောက်တော့အားပေးရမှာပဲအသင်းတော့ပြောင်းလို့မရအသင်းပြောင်းရင်တော့ဒါကတော့ဒါဘောလုံးဖန်ဆိုတော့ဘယ်ဟုတ်မလဲပေါ့နော်ချို့ကြရရှည်ရှုံးသွားပြီတော့နောက်တသိန်းပြောင်းတာမျိုးရှင်ငါတို့ကြအဲ့လိုမဟုတ်ဘူးကိုမန်ယူကြိုက်တယ်ဆိုရင်မန်ယူအားပေးရမယ်သူ့ရဲ့ဖြစ်တည်မှုကိုလက်ခံရမယ်အဲ့လိုမျိုးလေးပဲသွားတယ်နိုင်တဲ့ခါကျရင်တော့လည်းနိုင်တယ်ပေါ့ပျော်တယ်ပေါ့ရှုံးတဲ့ခါကျရင်လည်းရှုံးတယ်ပေါ့နော်ဘာလို့ဆိုနိုင်ရှုံးနှစ်ခုပဲရှိရလीနော်အဲ့ဒါကြောင့်မို့ပေါ့အခုကတော့ miss ပွဲအားပေးအခုနဲ့ရက်သွားပြီရက်သွားပြီဆို final လေးပြီးသွားပြီဆိုတော့ငါတခြားနိုင်ငံရောက်ပြီဆိုလို့ရှင်တော့ကိုရီထပ်ပြီးတော့ပေါ့နော်ဝင်ရင်ပေးရမယ်ပေါ့အဲ့တော့ miss ပွဲရောဘောလုံးပွဲရောကအာငယ်ရတော့အကြိုက်ဆုံးပေါ့ငယ် support လုပ်ဖြစ်တဲ့အပိုင်းနှစ်ပိုင်းပေါ့ဟုတ်အော် menu အတိုက်ခိုက်ခံရဆိုတာ popular ဖြစ်လို့လीနော်အဲ့လို့ဆိုဒီခုပြောမယ်ဆိုရင်ဘောလုံးမတိတဲ့တူတောင်မှဘောလုံးအသိနေတဲ့မှာဘ누구ကိုတိလဲဆိုရင် menu ပဲပြောကြတာဆိုတော့ဒါ menu က popular ဖြစ်လို့လीဒါကအတိုက်ခိုက်ခံရလို့လည်းရှင်နေလीတိရမလားခုအဲ့အဲ့လိုမျိုးပေါ့ပေါ့နာမည်ကြီးတဲ့သူတွေဆိုလို့ရှင်လည်းတိုက်ခိုက်ခံရဝေဖန်ခံရတော့ဒီလိုမျိုးပဲပေါ့အဲ့တော့မန်ယူကလည်းအပြုံးမပြတ်ပဲသူကလည်းရှေ့ဆန်းတာဆိုအဲငယ်တုန်းကတော့ဒါမန်ယူကိုချစ်တဲ့စိတ်တစ်ခုနဲ့အားပေးတယ်အသူရှုံးဆိုလဲရှုံးနေဆိုလဲရှုံးပေါ့နော်ရှုံးနေဆိုလဲရှုံးနေပေါ့အနိုင်နေဆိုလဲပျော်ကြတယ်တင်ညာ Facebook ပေါ့မြင်လားလို့ပေါ့အဲ့လိုမျိုးပေါ့ရှုံးနေဆိုလဲလောင်ကြတယ်ပေါ့ကွဲဒီလိုမျိုးပေါ့တချို့ကြလည်းငယ်တုန်းကျတော့ဒါရိုးရိုးစိတ်ရင်းနဲ့အားပေးတချို့ကြလည်းလောင်စားရီပါကြတယ်ဆိုတော့အဲ့အဲ့ဒါလေးတခုကတော့ငယ်တုန်းတော့နားမလဲငယ်တုန်းကျတော့ဒီမန်ယူချစ်တဲ့စိတ်တစ်ခုနဲ့အားပေးကြတာဆိုလीဟာတာပြောရဲဆိုရင်လေဟာတာပုံတော့ဒါဘာဖြစ် popular ဖြစ်တယ်လို့ပဲထင်ပါတယ်တမဲလေးငယ်ကခုနပြောလို့ပေါ့နော်ငယ်ပွဲစဉ်ဒီမန်ယူပွဲကြီးခုကန်နေတောက်လျှောက်ကန်နေဒါပေမဲ့ဟိုကြည့်ပြတဲ့ပွဲလေးရှိရေတေချာကြည့်ပြတဲ့ပွဲရှိရေဒီခါကြာလို့ရှင်လေမကြည့်ပြဘူးအလုံးများနေအခါကြာလို့ရှင်လေမကြည့်ပြတဲ့ပွဲရှိရေအဲကြာလို့ရှင်တော့နောက်ပြီးလို့ရှင်ရောပြန်ကြည့်ရပေါ့နော်ပြန်ကြည့်ရတဲ့အခါမှာငယ်ကခုနပြောလို့ဒိုလီဒီအသေးနဲ့ဝင်တော့အချိန်ကိုတော့ပို့ပြီးတော့အားရတယ်အခုကျတော့ဘယ်လိုပြောမလဲဆိုနည်းနည်းဆိုစိတ်ကိုတော့ relax ထားလိုက်တယ်အခုတော့ဘယ်လိုမှန်းတမ်းပြောရင်ဒီမန်ယူကိုတိတ်တောင်းပါလေမကြည့်ပြဘူးတိတ်ချာချာပေါ့နော် live ဆပြီဆိုတိတ်ချာမကြည့်ပြဘူးပြင်းပြင်းသာဟိုပြီးွားမှသာပြန်ကြည့်ပြတာဆိုတဲ့အခါကျတော့ရှုံးသွားရဆိုလဲစိတ်မကောင်းတည်တယ်တခါကျ new fee မှာတည်ရနည်းနည်းစကားကြီးလောင်နေကြပြီဆိုတော့တိတ်မန်ယူရှုံးပြီဆိုရကိုကကိုတော့ထင်လိုက်တယ်ဒါပေမဲ့ပေါ့နော်သူတို့လည်းဘယ်လိုအကြောင်းကြောင်နေလဲတော့မသိဘူးပေါ့နိုင်တဲ့ခါမျိုးတွေလည်းရှိပါတယ်ရှုံးရင်တော့လူတွေအတန်ထွက်ကြအောင်အဲဒီတခုရှိရအဲမန်ယူကိုအားပေးရသူဆိုပူဆိုးတယ်ရှုံးရင်ပူအတန်ထွက်တယ်အဲတော့မကောင်ရှုံးရင်အတန်မထွက်နဲ့ငင်းငင်းငင်းနေနိုင်လည်းအတန်မထွက်နဲ့ငင်းငင်းနေအဲ့လိုမဟုတ်တော့ရှုံးပြီဆိုအတန်ထွက်လာလူတွေကမန်ယူကရှုံးနေဆိုပြီးတော့ဖြစ်သွားကြအဲ့လိုမျိုးပေါ့နော်ခုနကဘလို့ပဲဖြစ်ဖြစ်ငယ်တို့ကတော့အသင်းဟိုအဆွဲရှိရယ်ကိုကြိုက်တဲ့အသင်းမင်းအားပေးရတခြားအသင်းလည်းပြောင်းမှာမဟုတ်ဘူးပေါ့နော်အဲ့လိုမျိုးဟာနားလည်းပေးရမှာပေါ့နော်ခုနကပွဲအကြီးဥမာနာမည်ဟိုဘက်ကလည်းတသိန်းရတယ်နာမည်အရင်ကြီးရယ်အဲ့လိုမျိုးပြိုင်တဲ့အခါမှာရှုံးသွားရင်တော့ဟိုတယ်လုံးကဆိုလို့ရှင်အာဆင်နယ်နဲ့ကန်တဲ့အချိန်မှာဆိုတော့စိတ်မကောင်းဖြစ်တယ်ဒါပေမဲ့လည်းခုနကပြောလို့ပြီးခဲ့တဲ့ခေတ်ကကိုကနိုင်ထားပြီးသားလေဒီတစ်ခေတ်နိုင်တာဆိုတော့ဩတရေပဲဆိုရင်ကိုကတွေးလိုက်တယ်ပေါ့နော်အဲ့လိုမျိုးလေးပေါ့အသိန်းကြီးနဲ့တွေးလိုက်တဲ့အခါကျတော့ net strap ပြီးတယ်အဲ့ကြလို့ရှင်တော့ကြည့်ရတေချာကြည့်ပြစ်တယ်ပေါ့နော်တခြားအသိန်းလေးရောကိုကြီးလည်းအလုံများနဲ့မကြည့်ပြစ်တာမျိုးကြီးလည်းရှိရယ်အဲတကယ်အသိန်းကြီးနှစ်ခုထိတ်တိုက်တွေ့ပြီဆိုရင်တော့တေချာလေးအားပေးပြစ်တယ်အဲ့ကြရင်တော့နိုင်စေချင်တာပေါ့နော်ဘာလို့လဲဆိုတော့တခြားအသိန်းလေဝေဖန်တော့မှာလေနိုင်ဦးဆိုလို့ရှိရင်ပြောကြတော့မှာဆိုကြတော့မှာအဲအဲ့လိုမျိုးကြီးရှိတဲ့အခါကျတော့ဘာပဲဖြစ်ဖြစ်တော့ခုနပြောလို့ပေါ့အားပေးတယ်အနိုင်ရစေခြင်းနဲ့အမြင်ပဲပွဲပဲဖြစ်ဖြစ်ပေါ့နော်အဲဒါမှမဟုတ်လေကိုဝင်မိခံရတာလည်းမဟုတ်ဘူးသူတို့ခံရအစကကိုရီးယားဘေးကပွဲကြီးပြိတ္တပဲဖြစ်တယ်ဆူတောင်းပေးရုံမှာအပါဘာမှမလုပ်ပေးနိုင်တဲ့အခါကျတော့သူတို့ကံပေါ့နော်ကိုကြီးလည်းဘာဖြစ်သူတို့နိုင်မှုတော်တော်အမြဲဆူတောင်းနေနေပါလေဟုတ်ဘယ်လိုကြောင့်ဖြစ်လဲဆိုတော့ဒါတော့ငါတို့ဒီမြန်မာနိုင်ငံရဲ့ live ပေါ့နော်သူ့ရဲ့ပုံသဏ္ဍာန်တိုင်းသွားဆိုတော့ခုနကပြောလို့ကလေးတယောက်ဆောင်ကနေတက်တယ်မင်းသမီးဖြစ်တယ်မဖြစ်ဘူးဆိုတော့ခုနကပြောလို့ဒါထားလိုက်ပါငါတို့ရဲ့ကံကြီးလည်းပါမယ်ငါတို့ရဲ့စမ်းကြီးလည်းပါမယ်ငါတို့ရဲ့ဒီဖက်ဖက်ပေါ့နော်အကုန်လုံးတော့ရှိလိမ့်မယ်တခြားနိုင်ငံတွေမှာဆိုရင်တော့တန်းဖြစ်တယ်ဘာလို့လဲဆိုတော့သူတို့ကတွဲခေါ်ပြီးတယ်ဘယ်လိုပြောမလဲဆိုတော့ယုံကြည်ပြီးတယ်ပေါ့နော်အဓိကကယုံကြည်ပြီးအခုဆိုငါတို့ဥမာငါတို့ဘယ်သူမှမင်းသမီးတင်ရိုက်ဖို့တော့ယုံကြည်မှုမရှိဘူး။အဲ့လိုမျိုးတွေပေါ့နော်။အမှန်ဆိုရင်တော့
ငါတို့ကိုတွဲခေါ်ပြီးနေဥပမာမင်းသမီးမှမဟုတ်ဘူးပေါ့နော်အဥပမာဒီငါတို့အတွက်လောက်ခွင့်လေးရမယ် character လေးတစ်ခုပေါ့အခွင့်အရေးလေးတစ်ခုကိုတော့ယုံကြည်ကြည်နေတော့ပေးစီခြင်းလေတချို့ကြတော့အဲ့လိုမဟုတ်အော် तू ကလေးတိ့ဆောင်တက်လာပါလေအဲ့လိုတော့အမျက်နှာတစ်ပဲလိုချင်တာဆိုတာလာတာပေါ့နော်အဲ့လိုမျိုးကြောင့်ငါတို့လည်းတစ်ခါလေးကြလို့ရှိရင်အဲ့ကြောင့်ငါ casting နေနောက်ပိုင်းမဝင်ဖြစ်ဘူးပြီးလို့ရှိရင်အဲ့ဓာတ်ကြီးဒဏ်မခံနိုင်တာလည်းပါတယ်ပြိုင်မွဲတွေ casting တွေဘာတွေအထူးသဖြင့်ပေါ့အဲ့ဓာတ်ကြီးမဝင်ဖြစ်တာအဲ့ကြောင့်လည်းငါကဒီ media နဲ့လေခုနပြောလို့ close မဖြစ်တာတွေလည်းပါတာပေါ့နော်ဆိုတော့အဲ့ဒီတခြားဒီပြိတ္တတည်းပြောလာမဲ့ဒဏ်နေပြီးလို့ရှိရင်ဝေဘန်နာတွေဘာတွေကြတိတ်ပြီးတော့မခံစားနိုင်တာပေါ့နော်ကိုစိတ်အားငယ်တဲ့တွေမှာပါတော့မခံစားနိုင်ဘူးအရှိမလည်းအများကြီးနောင်တရဆိုင်လည်းရပြီးပြီးမှတ်သွားပြီပေါ့နော်မှတ်သွားပြီဆိုတဲ့ခါကျအခုကျတော့ကိုယ့်ကိုယ်ပဲတယောက်တည်းပဲတက်တောက်ပပနေလိုက်တော်တယ်ပေါ့နော်ဆိုတော့ဥပမာငါ့အခွင့်အရေးလေးလာပြီးတယ်ညီမလေးဒီလို character လေးနေရိုက်ချင်လားဥပမာမင်းသားရဲ့ညီမပဲဖြစ်ဖြစ်ဘလူနီယာလေးပဲဖြစ်ဖြစ်ပေါ့နော်ရိုက်ချင်လားဆိုလို့ရှိရင်တော့ငါတို့ကတော့အခွင့်အရေးပင်စူးစမ်းကြည့်ချင်တယ်အခွင့်အရေးမပြီးရင်တော့ပေါ့နော်ငါတို့အတွက်လည်းနေရာမရှိဘူးဖြစ်နေ။အခုချိန်မှာအတိတ်တွေကလည်းအများကြီးရောက်လာကြတယ်ခုနပြောလို့အတိတ်တွေကိုလည်းငါတို့ကဝဲခန့်လို့ရတယ်လေ။အဲ့ဆိုအခုခလေးကျောက်ဆောင်လေးကလည်းအတိတ်တွေအများကြီးပေါ်လာတယ်ပြီးငါတို့အရွယ်ဒီလိုဆက်ကြောတက်ထဲကလည်းအများကြီးအများကြီးဆိုတော့လူတွေတစ်ခါလေးကြလို့ရှိရင်ပြောနမယ်တော်မှဘသူဒီမန်းတော်မသိဘူးတစ်ခါလေးကြလို့ရှိရင်ပွဲဒီမှာတွေ့လို့ရှိရင်လေသူကလည်းကိုသူကလည်းတယောက်ဆောင်လုပ်တယ်ကိုကလည်းတယောက်ဆောင်လုပ်တယ်ဆိုတော့ကိုရီးယားတော့ခုနပြောလို့ပေါ့ငါတို့ကတော့ဒါစီနီယာဖြစ်သွားပြီဆိုလို့ရှိရင်တော့ကိုကတော့နေတာပေါ့နော်တချို့ကြတော့အဲ့လိုမျိုးခုမှတက်လာတဲ့အဲ့လိုအခြေကြီးနေကြီးစိုက်ကြီးနေလာကြတယ်ကိုရီးယားမသိတယ်လို့သိတယ်လို့ချိန်မှုငါတို့ကတော့ဒီတိုင်းပဲနေကြတာပေါ့နော်ကိုသိတော့ဖာတိဖာတာပဲနေကြတယ်ဒီကိုရဲ့စီနီယာအနုပညာရှင်ကြီးကဟိုကိုထက်ပေါ့နော်ဝိုင်းရင်းနဲ့သူတွေ့လို့ရှိရင်နှုတ်ဆက်တယ်အဲ့လိုမျိုးပေါ့နော်မသိရသူကြတော့လည်းကိုမသိတယ်လို့ပဲနေကြပေါ့အဲ့ကြတော့ရှင်သူကချိန်မှုပြီးတော့အရှင်ကိုရှိမှနင်းကြအဲ့ဒါလို့ရှင်တော့ all ဆိုတဲ့ဟာလေးပဲပေါ့နော်သူတို့ကတော့အော်သူတို့အနုပညာရှင်လားအဲ့ဒီလိုလေးတော့ဖြစ်မိတယ်ခုနပြောလို့ပေါ့ငယ်တို့အတွက်ကနေရာလေးရတဖြည်းဖြည်းပျောက်လာတော့အမှန်ပဲဘာလို့လဲဆိုတော့ဒီငယ်တို့နိုင်ငံမှာဆိုလို့ရှိရင်ခလေးတယောက်ဆောင်နေဆိုလို့ရှိရင်အနေရမပေးတာလေးတွေပြီးလို့ရှင့်အခွင့်အရေးမပေးတာယုံကြည်မှုမပေးတာဒါလေးတွေရှိရပေါ့နော်ငယ်မမဟုတ်ဘူးတခြားယောက်ျားလေးကလေးတယောက်ဆောင်လေးတွေအဲမင်းကလေးတယောက်ဆောင်လေးဒီလိုပဲသွားကြဆိုတော့ဟိုအခါလေးကျရင်တော့အဲ့ဒါလေးတွေစိတ်မကောင်းဖြစ်မိရယ်ပြောကျင်တာတော့ဘာလို့ပြောလို့ပြောမလို့တဲ့အဲ့တော့မီဒီယာအနေနဲ့တဆင်ပြောလိုက်ပါတယ်ဟာဒီငယ်တို့ဒီငယ်ဆိုခုအသက်20ရောက်ပြီငယ်တို့ဆိုလို့ရှင့်ဒါအရွယ်ကောင်းလေးဒီအချိန်မှာရိုက်ရတော့မယ်ဇကားတွေဇလန်းတွေဒီလိုမျိုးတွေပေါ့နော်အဲသူများနိုင်ငံမှာဆိုရိုက်နေကြပြီငယ်တို့အသက်အရွယ်လေးချုပ်ကလေးတယောက်ဆောင်လေးတက်တဲ့သူတမ်းမီမင်းသမီးဖြစ်သွားပြီရိုက်နေကြတမ်းမီငယ်တို့မှခုနပြောလို့ပြောက်တယ်မချို့ဆိုလို့ရှိရင်လေအော်ရိုက်နေသေးတာလားလို့လာမေးကြတဲ့သူရှိရပါတော့မသိရင်ပဲငယ်ခလေးတုပ်ဆောင်နေပဲတခါလေးနှုတ်ထွက်လိုက်ပြီဒီနုပညာလောကကြီးမလောက်တော့ဘူးလို့ဖြစ်သွားတာပေါ့နော်သူတို့ပြောတဲ့ပုံကတခါလေးကြလို့ရှိရင်တော့အခွင့်အရေးလေးတော့လိုချင်တာပေါ့နော်ဒါပေမဲ့လေဒါလေသူတို့ဒါလုတ်ပေးငယ်တို့အခွင့်အရေးပေးတဲ့သူရှိမှလဲကိုရီးယားလေးစူးစမ်းလို့ရမှာလीဒီတိုင်းကြီးကျွန်မတို့ရောအခွင့်အရေးပေးပါကျွန်မတို့လုတ်ပြချင်မှာအော်နေလို့လေလာပြီးရောငယ်တို့မကန်းလန်းတဲ့သူရှိလို့ရှိရင်ငယ်တို့ကစူးစမ်းမှုကလည်းပြလို့မရဘူးပြိတ္တတွေပေါ့နော်တချို့ပြိတ္တတွေကြလည်းငါတို့ပြောပါရဲ့မာလီဇကားတွေမရိုက်တော့ဘူးလားအဲ့လိုမျိုးလေးမြင်ကျင်တယ်ပေါ့နော် TV ဖန်သားပြင်မှာမြင်ကျင်တယ်ပြောတဲ့သူတွေအတွက်လည်းငယ်ကခုနပြောလို့စူးစမ်းခြင်းလေဒါပေမဲ့ငယ်ကတော့ခုနပြောလို့ဒီနုပညာလောကထွက်သွားတာမဟုတ်ငယ်တို့ကြလည်းကြော်ညာလေးတွေရိုက်တယ် online commercial လေးတွေတခြားခုပြောထားတဲ့ကားလေးတွေတော့ရှိတယ်ဒါပေမဲ့ခုနပြောလို့ပေါ့မသေးချာသေးတာလေးတွေဘာလေးတွေလဲဆိုတော့ jet လေးလေလို့သေးတဲ့အခါကျတော့ပြိတက်ကိုသေချာလေးပြောမရတာပါလို့ဟောအဲ့ဒါလေးပြောချင်ပါတယ်ဟာဒီအနုပညာလောကကတခြားဒီမင်းသားမင်းသမီးတွေတော့မသိပြီမယ်တခြားဇပိုးဇယန်တွေတခြားအောက်ကအလှအရေးဆိုလို့ရှင်တော့ချမ်းသာမှာတော့မဟုတ်ဘူးဒီအနုပညာလောကအနုပညာလုံရင်းနေတော့ခုနပြောတခြားဒီဘက်ကနေပြီးတော့ပေါ့နော် plan B ဆိုတော့ရှိကြတယ်တချို့အနုပညာရှင်တွေဆိုလဲခုနပြောလို့ online shop တွေဈေးတွေရောင်းနေကြပြီအဲ့လိုမျိုးတွေပေါ့တခြား plan နေနေသွားနေကြတချို့ဆိုလဲမလုပ်တော့ဘူးဒီစီးပွားရေးလောကတွေဝင်သွားတဲ့သူလည်းအများကြီးခုနငယ်တို့ဆိုလဲဒီ online ဒီပေါ့နော်ဒီ covid ခါလာတော့ဆိုလို့ရှင်လဲငယ်တို့ online ကနေပြီးတော့စားတောက်တွေရောင်းနေပြီးလို့ရှင်လဲဒီစားတောက်ပြီးွားတော့အဝတ်တွေပေါ့နော်ငယ်က BKK ဝတ်တွေငယ်ရောင်းနေငယ် Grind Life Frame ရောင်းနေပြီးလို့ရှင်တခြား Life Frame ကိုလာပြောတဲ့သူတွေကန်လိုက်တဲ့သူတွေဆိုလည်းငယ်လှုပ်ပေးတယ်ပေါ့နော်အဲ့လိုမျိုးလေးတော့လှုပ်ဖြစ်တယ်ခုနပြောလို့ပေါ့ Plan B မရှိဘူးမဟုတ် Plan B ရှိတယ်ငယ်တို့က Plan C လည်းရှိရတယ်ပေါ့နော်အဲ့လိုမျိုးပေါ့ Plan B ကအဆင်မပြေ Plan C ကူရတယ်အဲ့ဒါလေးတော့ရှိရတယ်ဒီအနုပညာတစ်ခုတည်းကိုဒီဇိုင်းမဲ့မဲ့လှုပ်ဖို့ဆိုတာခုနပြောလို့မင်းသားမင်းသမီးခုနပြောလို့ပေါ့နော်မချို့ပြောတယ်လေပတ်စံအနုပညာကြီးဆိုတိတ်မြ
ကြဘူးအဲတချို့ဇက်ဇက်ပုထက်ကိုဇက်ရံနေဆိုပူဆိုးတယ်ဇက်ရံနေလူချမ်းနေအငယ်တို့ဒီငယ်တို့ငယ်ငယ်တို့ကဆိုကလေးသေးရောဆောင်နေဆိုလူပညာကျေးဆိုအလောင်မင်းရကြအောင်လေအဲဒီမင်းသားမင်းသမီးရဲ့ယာကနန်းလောက်ရမှာငယ်တို့ကထောင်ကနန်းတောင်ကနန်းလောက်ရတယ်ခစ်ဆိုတော့အဲ့လိုမျိုးတွေပေါ့နော်ဆိုဒီလူပညာလုံးနေတော့ဘသူမှတော့ငယ်တို့ဒီအောက်လွှာရရတော့တထေးဖြစ်မှာမဟုတ်ကျင်းတည်တယ်အဲ့တော့အကုန်လုံးကဟိုလိုဈေးတည်းဖြစ်သွားကြတယ်ဈေးရောင်းကြတယ်ဆိုတော့ငယ်တို့လည်းထွန်းနီးသူပဲလူပညာလာပြီးတော့ကန်လန်းရင်တော့ပြော်တယ်လေနုပညာလောကမှာငယ်လေးရလုံလာဆိုလုံချင်နေပြော်တယ်ဆိုတော့ရိုက်မယ်အဲလာပြီးတော့ကန်လန်းသူမရှိဘူးဆိုလို့ရှိရင်တော့ကိုယ့်ဟာကိုယ်ပဲကိုယ်စီဝိုင်းကိုလုံမယ်လို့တော့စဉ်းစားထားတယ်ဟုတ်အဲနုပညာရှင်တိုင်းတတိဖြစ်ကြတယ်ချို့ပြောတယ်လေဟိုနုပညာရှင်တွေငိုကြလို့ရှိရင်အမလီနီနုကိုမတနာပါဘူးတခြားအဆင်မပြေတယ်ဟုတ်ပါတယ်လူတိုင်းကအဆင်မပြေကြအောင်ခက်ခဲနေကိုယ်ခက်ခဲနေကိုယ်ပဲအငယ်တို့ဆိုလို့ရှိရင်ကလေးကျုပ်ဆောင်ကစတက်တယ်ဆိုလို့ရှိရင်ငယ်တို့နုပညာကြီးလေးမှာ 2,300 ကစပြီးရတဲ့ခက်အဲနည်းနည်းလေးနမဲဟိုရလာတော့မှကလေးကျုပ်ဆောင်လေးမှာ contract ရတယ်မှာငယ်တို့ daily ကြီးမှာ 9,000 လောက်ပဲရခဲ့တဲ့ခက်ပေါ့နော်အရင်တော့ကစရိုက်ခဲ့တဲ့ခက်အဲအဲ့လိုမျိုးကနေမှာတစ်စင်းစင်းတက်လာတာပတ်စံစူးမီလားဆိုတော့ဘာမှမစူးမီဘာလို့လဲဆိုတော့အဝတ်စားတွေဝယ်ရတယ်တခါဆိုလို့ရှိရင်ဗာလဲကန်ထရိုက်ရိုက်ဖို့အတွက် 9,000 ရတယ်ဝတ်စားဝယ်ရ 8,000 ကုန်ခွာအဲအဲ့လိုမျိုးတွေပေါ့နော်ဆိုတော့အနုပညာရှင်တိုင်းလည်းတထည့်မဖြစ်ပါဘူးအခုဖြစ်နေတဲ့သူတွေကလည်းခုနပြောသလိုပေါ့အာနာမည်ရှိတဲ့သူတွေပေါ်ပူလာဖြစ်တဲ့သူတွေကိုတောက်လျှောက်လုံနေရတဲ့သူတွေလောက်ပဲအာဆန်ရှိတဲ့ချမ်းသာတဲ့အဲဒီလိုမျိုးပေါ့ငါတို့တွက်ကြတော့ခုနပြောလို့ရိုးရိုးတနံမဲလေပတ်တဲ့သူတွေလောက်ပဲရှင်ငါတို့ဆိုလည်းခုတခြားစီးပွားရေးမရှိဘူးမို့ရှိတာပဲလေဒီအနုပညာတစ်ခုတည်းနေတော့ငါတို့လည်းရက်တီလို့ဘဲရမယ်ပေါ့နော်အဲ့ဒါလေးတော့ရှိတာပေါ့ဟုတ်မီဒီယာရလေဟိုအညီမလေးပြူးချင်လို့အဲ့လိုမျိုးပေါ့လာတော့ပြောကြရင်ငင်းရလေခုနကပြောလို့အားနာတယ်ဟိုတခါလာလေဒီဟာပဲဖြေရမှာဆိုမဖြေမဖြေမဖြေချင်တော့မဟုတ်ဘူးပေါ့နော်ဟိုအားနာတာပေါ့ကို့အတွက်ကကြာတော့ခုနကတော့ငင်းတော့နုပညာအလုံးမလုတာတော့မဟုတ်ဘူးလုံနေရဲ့ကိုယ့်ကိုဒါပေမဲ့ခါလာကလည်း Facebook မတင်မိတာလေးရှိသူတို့ကတော့မတွေ့တော့အညီမလေးမလုတော့ဘူးလားအဲ့လိုမျိုးလေးတော့ရှိရပါပေါ့နော်အဲ့တော့ငယ်လေးတိတ်ပြီးတော့မဖြေဖြစ်တာများတယ်အဲ့မမကြီးမအားလို့ပေါ့နော်ခါလာကြလို့ရှိရင်လည်းအားနာတော့ခီးသွားနေရဲ့အဲ့လိုမျိုးလေးတော့ပြောလိုက်မိတာလေးတော့ရှိရဲ့အဲတကယ်လို့များပေါ့နော်အဲ့လိုမျိုးညီမလေးဖြေပေးပါအခုကြီးတခြားလေးတောင်းနေဆိုတော့ငယ်ကတော့အဲကိုနဲ့ရင်းနေရသူဆိုရင်တော့ဖြေပေးပါရဲ့အနုပညာဒီပြိအနုပညာရှင်တဲ့ဒီမီဒီယာဆိုလည်းပေါင်းကူတရာတစ်ခုလိုပဲလေကိုပါလုံနေတယ်ဆိုတာလည်းဒါပြိတက်တရားလည်းညင်မဖြစ်မတိမဖြစ်မအဲ့ဒါမှဩသူလုံနေပါလားဆိုပြီးလေချာကလိုင်းရဲ့နေလာပြီးအံ့မှာဆွဲခါကြတော့အဲအားကြောင့်မူလည်းငလည်းအခုပြန်ပြီးလက်ခံဖြစ်တာပေါ့နော်တခါလေကြလို့ရှင်နေမီဒီယာနဲ့ဝေးသွားတဲ့အချိန်လေးလည်းရှင်အဲကြလို့ရှင်လည်းတတိရတယ်ပြိတက်တွေကိုအဲ့တော့ဒီကနေပဲငယ်ပြောချင်တာငယ်ကအနုပညာလုံလေးလည်းတောက်လျှောက်တော့လုံဖြစ်နေပါရဲ့လို့ဇလန်းလေးဒီမှာမြင်ရဖို့အတွက်ကတော့ငယ်နည်းနည်းလေးတော့စောင့်ပေးပါအောင်လို့ငယ်လည်းအာဒီထက်မကပေါ့နော်စ조사နေခုနပြောလို့ငါတို့ကဒီကလေးတုပ်ဆောင်ကနေတက်လာတာဖြစ်တဲ့အခါကျတော့ငါတို့ရဲ့ဒီမျက်နှာတွေ body ဘိုင်းအကုန်လုံးပေါ့နော်ပြောလို့ရှိရင် item အမူအရာပြိတက်ကဒီလိုမျိုးမျက်နှာသစ်အနေနဲ့ပေါ့နော်မင်းသမီးလေးတယောက်အဖြစ်လက်ခံဖို့ကြတော့ငါတို့မှအများကြီးအပြင်ဆင်ရအောင်မယ်စ조사ရအောင်မယ်ဆိုတဲ့အခါကျတော့အဲ့အဲ့အတွက်ပေါ့နော်အချိန်လေးတစ်ခုနည်းနည်းစောင့်ပေးပါလို့ပြောချင်ပါတယ်အဲ့ကြလို့ရှိရင်အားလုံးပြင်ဆင်ပြီးလို့ရှိရင်ပြိတက်ရှိကိုပြန်လာပါမယ်လို့ဟုတ်